င်က coffee ချင်းမြင်လို့တဲ့သူတယောက်လားတာမမဟုတ် price strategy တယောက်လားအဲ့ဒါဆိုရင်တော့ဒီဗီဒီယိုလေးကိုကြည့်ဖို့ကျွန်တော်တိုက်တွန်းတယ်။ဘာကြောင့်လဲဆိုတော့ coffee industry မှာဒုတိယအရေးကြီးဆုံးဖြစ်တဲ့ coffee roasting level ဖြစ်တဲ့ light medium dark ပေါ့နော်။အဲ့ဒါတွေအပြင်ဘုံမှာ general roasting level လေးတွေပါဒီဗီဒီယိုလေးမှာရှင်းပြပေးထားတယ်။နောက်ထပ်အပူဆောင်အမည်နဲ့ကကြတော့သူ့ရဲ့အရသာ profile လေးတွေနဲ့ပြီးတော့သူရဲ့ color change ဖြစ်တဲ့အရာလေးတွေကိုပါ specialty အတွက်ကို commercial အတွက်ကိုပါဒီချာလေးရှင်းပြပေးထားတယ်ပေါ့။ video လေးကိုအခုပဲစလိုက်ရအောင်။ Hello အားလုံးပဲမင်္ဂလာပါ။ Coffee Man ဝင်ရောက်ပြန်လည်ကြိုဆိုပါရစေ။ဒီဘက်မှာတော့ကျွန်တော် coffee brew ကိုစပြီးတော့မဖြော်ခင် roast လုပ်တဲ့ level တခုပေါ့နော်။အဲ့ဒါကတော့ဒီ coffee flavor တွေကိုရလာအောင်နဲ့ရဲ့အရေးကြီးတဲ့အဆင့်ပေါ့နော်။အဲ့ရဲ့အဆင့်တွေကိုကျွန်တော်တစ်ချက်အချင်းချင်းလေးရှင်းပြပေးမယ်။ Coffee roast လုပ်တဲ့ချိန်မှာဘယ်လိုမျိုးရှိတော့ပေါ့နော်။အမျိုးကတော့၃မျိုးပဲရှိတယ် light roast medium roast dark roast ပေါ့နော်ဒါပေမဲ့တချို့လူတွေကလည်းပြောကြလိမ့်မယ် medium dark roast တို့ပြီးတော့ darknel roast တို့အဲ့အရာတွေရှိရပေါ့နော်ဒါပေမဲ့လည်းအကျံဖြင်းအားဖြင့်ကတော့ light medium dark ပေါ့နော်ဒီ၃မျိုးပဲရှိတယ်ဟုတ်ပြီကျွန်တော်တို့က green coffee တွေကိုစပြီးတော့ roast လုပ်မယ်ဆိုရင်တည်ထားရမှာကဒီ green coffee ကဘာ flavor မှမရှိဘူး flavor မရှိတာတော့မဟုတ်ဘူး green coffee တွေကိုကြိတ်ပြီးတော့ coffee espresso ချကြည့်မယ်ဒါမှမဟုတ်ကျွန်တော်တို့ကမ်မနဲ့ဖြည်းဖြည်း break လုပ်ကြည့်မယ်ပေါ့နော်အဲ့လိုပြီးတောက်ကြည့်မယ်ဆိုရင်ဘလို့ရသာရနိုင်မလို့ဆိုတော့နည်းနည်းလေးစိတ်ညစ်ညစ်အရသာရနိုင်မယ်ပြီးတော့ဒီမြက်နဲ့ပေါ့နော်ရနိုင်မယ်ကျွန်တော်တို့ကဒီ flavor profile တွေကိုရလာဖို့အဆိုတာကြတော့ roast လုပ်တဲ့ level မှာကြတော့အရန်ကြီးကိုထက်ထဲဝင်ဝင်ရှိသွားတယ်အဲပြီးတော့ roast လုပ်တဲ့နေရာမှာဆိုလဲ original characteristic တွေလဲရှိရပေါ့နော် original characteristic ဆိုတာကြတော့ specialty မှာသုံးတယ်ဥမာဒီ coffee က bourbon cherry columbia ကလာတယ်ပေါ့နော်ပြီးတော့အဲအိုက်မှာဆိုရင်သူရဲ့ flavor profile ဖြစ်တဲ့ fruity အရသာလေးရနိုင်မယ်အဲ chocolate အရသာလေးရနိုင်မယ်ပေါ့နော်အဲ့လိုလေးရှိတယ်ဒါကတော့သူရဲ့ original characteristic နဲ့ပြီးတော့ original flavor profile ပေါ့နော်ဟုတ်ပြီကျွန်တော်က green coffee တွေကိုစပြီးတော့ roast လုပ်မယ်ဆိုရင်အချိန်ကြာကြာ roast လုပ်လေးလေးအချိန်တက်ကရော့ပြီးတော့အခါတက်ကပိုလာလေးလေးပေါ့နော်ဟုတ်ပြီအဲ့ရဲ့ပြောင်းပြန်ကကြတော့အချိန်တက်ပေါ့နော်အချိန်တက်မှဆိုရင်ကြတော့အချိန်တစ်ခုလောက်ပဲပေါ့နော်ဒီ dark roast ဖြစ်တဲ့အချိန်လောက်ထိမဟုတ်ဘဲနဲ့ medium medium တောင်မဟုတ် light roast ပေါ့နော်အဲ့အချိန်လောက်ထိပဲကျွန်တော်တို့ roast လုပ်မယ်ဆိုရင်ရှိတဲ့ acidity ပေါ့နော်အချိန်တက်လေးရှိနေမယ်ဥပမာအဲများသောအဖြစ်ကျွန်တော်တို့ light roast မှာဆိုရင်တော့အချိန်တက်လေးကပိုနေမယ်ပေါ့နော် medium roast မှာကျတော့အချိန်တက်ရဲ့အချို့ရဲ့ပြီးတော့အခါတက်လေးတွေက all round တက်လေးဖြစ်နေမယ်ပြီးတော့ဒီ light roast နဲ့ဒီdark roast ဂျာက medium roast ပေါ့နော်အဲဂျာထဲမှာဖြစ်သွားတဲ့အရာတွေကသူ့ရဲ့ original characteristic လို့ရှိရကျွန်တော်ပြောခဲ့တဲ့ဒီ flavor လေးတွေကဒီ medium roast မှာပို့ပြီးတော့ pop up ဖြစ်လာတယ်ပို့ပြီးတော့ကြွတက်လာတယ်ပို့ပြီးတော့အရသာပို့ပြီးတော့ထင်လာတယ်ပေါ့နော်အဲ့ဒါကတော့ဒီ medium roast ပြီးတော့ dark roast dark roast ကကြတော့သူ့ရဲ့ original flavor profile ကလုံးဝပျောက်သွားပြီးတော့အခါတဲ့ဓာတ်ကိုပဲပို့သွားလိမ့်မယ်ပြီးတော့အချို့ဓာတ်လေးလေးနည်းနည်းလေးပဲကျန်တော့မယ် medium roast လောက်မှာတော့ဒီ all round တက်မဖြစ်နေတော့ဘူးအချိုတက်လေးနည်းနည်းလေးကြံပြီးတော့အချိုရက်ကလည်းကျွန်တော်ပြောရမယ်ဆို after taste ပုံစံမျိုးလောက်မှာပဲကြံတော့မယ်ဒီအခါတက်ကြီးပဲပို့သွားမယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့က light medium dark roast မှာဆိုလေ coffee ကို roast လုပ်မဲ့အချိန်မှာဆိုရင် specialty နဲ့ commercial ကကွဲသွားပြန်ရောပထမစပြီးတော့ roast လုပ်ပြီးဆိုကြတဲ့ကပထမ2မိနစ်ဆိုကြတဲ့အယောင်လေးတွေကကွဲသွားပြီးပြီးတော့6မိနစ်မှာဆိုရင် first crack ပေါ့နော်အဲ့ဒါကတော့အရင်ရေးကြည့်ရဲ့အစဉ်အရဲ့အစဉ်ကနေပြီးတော့ကျွန်တော် second crack ပေါ့နော် first crack နဲ့ second crack ကြားကတော့အရသာ profile ကြီးအရင်ပြောင်းလဲသွားတဲ့အချိန်ပေါ့နော်အဲ့ဒါက second နဲ့အများ minute နဲ့အများအရသာ profile ကြီးပြောင်းသွားတယ်အဲ့ကြောင့်ဒီ coffee roaster တော်တော်များများကတော့ဒီ first crack မှာဆိုရင်စပြီးတော့ပို့ပြီးတော့သူတို့ attention ပို့ထားကြတယ်သူတို့လိုချင်တဲ့ flavor profile တွေကိုအဲ့မှာစပြီးတော့ for တယ်ပေါ့နော်။ဟုတ်ပြီအရှိအအကြောင်းပြန်ဆက်မယ်ဆိုရင် specialty နဲ့ဒီ commercial ပေါ့နော်။ specialty မှာဆိုရင်တော့နည်းနည်းလေးအညွှန်အောင်လေးတမ်းပြီးဆိုကြရအောင်နည်းနည်းလေးအပေါ်လေးတက်လိုက်မယ်ဒီဒီလောက်ထိလေးတက်လိုက်မယ်ပေါ့နော်။အဲ့လောက်ထိလေးဆိုရင်တော့ light roast ပြီးတော့အဲ့ကနေပြီးတော့ဒီအပေါ်လေးနည်းနည်းလေးတက်လိုက်မယ်ဆိုရင် medium roast ပြီးတော့အဲ့ကနေအပေါ်ထိကတော့ dark roast ပေါ့နော်။ commercial မှာကျတော့နည်းနည်းလေးပို့ရမယ်ပထမဆုံးအစဆက်ဆက်ချင်းကတော့တူတယ်ငွေအောင်လေးရနေပြီးတော့နည်းနည်းလေးပို့ပြီးတော့အတွင်းထဲထိဝင်သွားမယ်အဲ့ဒါကို light roast ပြီးတော့အဲ့ကအပေါ်နည်းနည်းလေးဒီ dark roast ထဲထိနည်းနည်းလေးအတွင်းထဲထိထပ်ဝင်သွားမယ်အဲ့ဒါကတော့ medium ပြီးတော့အဲ့ကအပေါ်ကတော့ dark roast ပေါ့နော်ကျွန်တော်ကတော့ဟိုကိုယ်တိုင်လဲ coffee ကို roast မလုပ်ဖူးသေးဘူးပေါ့နော်ဒါပေမဲ့လဲကျွန်တော်တည်တည်နဲ့ထင်တော့ဒီအကြောင်းလေးကိုမျှဝေတာပါ
ပြီးတော့စပြီးတော့တောက်တော့မယ်ဆိုရင်လည်းလူတော်တော်များများကချိန်နဲ့ရတာမကြိုက်ကြဘူးပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဒီအရင်တော့ကကော်ဖီတွေကချိန်ရင်ကျွန်တော်အရင်မကြိုက်ခဲ့ဘူးဒါပေမဲ့ကျွန်တော်ဒီကော်ဖီချောင်းကိုစပြီးတက်ပြီးနောက်ပိုင်းမှာဆိုရင်တော့ဒီ specialty coffee နဲ့အကျွမ်းတဝင်ဖြစ်လာတယ်အကျွမ်းတဝင်ဖြစ်လာပြီးတော့ coffee ရဲ့သူ့ရဲ့အချင်တက်လေးပေါ့နော်အဲ့ဒါလေးကိုပို့ပြီးတော့ appreciate ဖြစ်လာတယ်လို့ကျွန်တော်ကတော့ခံစားရတယ်ပြီးတော့အချိုတက်နဲ့အဲ flavor profile လေးတွေနဲ့သူ့ရဲ့နှုတ်လေးတွေပေါ့နော် coffee နှုတ်လေးတွေဆိုလည်းကျွန်တော်အရှိရပြောခဲ့တယ်လို့ fruity နှုတ်လေးလည်းရှိမယ်ပြီးတော့ဒီ chocolate ဒီအရသာ chocolate အရသာလေးတွေပေါ့နော်အဲ့ဒါလေးတွေကလည်းကျွန်တော်တို့ရဲ့ဒီ iron gun snip ပေါ့နော်အဲ့မှလေးကြွကြွပြီးပေါ်လာတဲ့ခံစားချက်လေးပေါ့နော်အဲ့ဒါလေးကလည်းအရန်ကိုပြောမို့ကောင်းတယ်ပြီးတော့ဟိုအဲ့ဒါကလည်းအရန်ကိုစိတ်ဝင်စားတဲ့အရာလို့ကျွန်တော်ကတော့ပြောချင်တယ်အဲ့ဒါကလည်းဗာနဲ့သွားသက်ဆိုင်မှုဆို sensory နဲ့သွားသက်ဆိုင်နေမယ်ဒီ sensory ကလည်းသူ့ရဲ့အစင်နေရှိတယ်ပေါ့နော်ဒီသူ့ရဲ့ကြောင်း sensory ဆိုလဲအဲသူ့ရဲ့ကြောင်းနေအစင်ရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့အားမပြောတော့ကျွန်တော်လည်းအဲ basic ပဲ sensory ကိုသိထားတာဒါမျိုးကျွန်တော် basic sensory သိထားတာတော့မှတော်တော်လေးကို enjoyable ဖြစ်စေတယ်ပြီးတော့တော်တော်လေးကိုဟိုစိတ်ဝင်စားဖို့ပိုကောင်းစေတယ်ပေါ့နော်ဟုတ်ပြီ coffee roast လောက်လာလေးကိုကျွန်တော်သိတဲ့အတိုင်းအတာတစ်ခုလေးကနေကျွန်တော်ရှင်းပြတာပေါ့နော်ကျွန်တော်နောက်ပိုင်းမှာလည်းအကယ်၍အတွင်းကြကြသိကျင်နေပေါ့နော်အတွင်းကြကြသိကျင်နေဆိုရင်ကျွန်တော်ဒါမှကြောင့်ကျွန်တော်ကြောင့် request လုပ်ပြီးတော့သူရဲ့အတွင်းကြကြပေါ့နော်ဒီ coffee roast လောက်တဲ့အချိန်မှာအဲ့ဒါကိုသူပြီးရသွားရိုက်ပြေးမယ်ပေါ့နော်အကယ်၍စိတ်ဝင်စားတဲ့ဆိုရင်ပြီးတော့ကျွန်တော်လည်းနောက်ပိုင်းတော့ဒီ coffee roaster နဲ့ပတ်သက်ပြီးတော့ကျွန်တော်လည်းကြောင်းတစ်ခုရှိတယ်အဲ့ဒါကလည်းနောက်ပိုင်းအတွက်ပေါ့နော်ဟုတ်ပါပြီဒီဘက်တော့ဒီလောက်ပါပဲအဲကိုကရောဘယ် coffee တွေကိုကိုကြိုက်တော့ coffee coffee ကနည်းနည်းလေးချိနေတာကိုကြိုက်လားကိုရဲ့ coffee ကိုနည်းနည်းလေးချိုနေတာကိုကြိုက်လားကိုရဲ့ coffee ကိုနည်းနည်းလေးခါနေတာကိုကြိုက်လားပေါ့နော်အဲ့ဒါလေးတွေကို comment section မှာဝင်ရောက်ပြီးတော့ကိုရဲ့အတွေ့အမြင်လေးတွေကိုပြန်ရောက်မျှဝေသွားပြီးကျွန်တော်ကတော့တိုက်တွန်းပါတယ်ပြီးတော့ကျွန်တော်ကဘာလို့ chat တွေလည်းရှိတော့ဘောနော်အဲ့ဒါရှိရင်လည်းကွန်မန့်မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်ကျွန်တော်လည်းအကောင်းဆုံးတုံ့ပြန်ပါမယ်ပြီးတော့အကောင်းဆုံးကြိုးစားပါမယ်ပြီးတော့မြန်မာနိုင်ငံ coffee community အတွက်ကိုလည်းအကောင်းဆုံးဖြစ်လာအောင်လို့တော့ကျွန်တော်လည်းထွက်တလန်းနေကြိုးစားပါမယ်လို့ပြောရင်းနဲ့ပဲအားလုံးပဲစိတ်ချမ်းသာကိုကျမ်းမာကြပါစေအားလုံးပဲမင်္ဂလာနေ့တစ်ခုပိုင်ကြပါစေနောက်ပတ်မှာပြန်လည်တွေ့ပါမယ်